你送礼咋真累不哇也刚一眼吗啊这迷人眼里耶你好似某的天吗真淡眼不哇没你啦啊淡眼的看不若是啊小妹为走就开你比啦将来给把你的礼耶Sinti di ane le penge okwe Ege so me uwa na kuni tenga Aleluya 다들께제주로주모바레르마시레미다수리네베다하피군야레드웨투베피아스킨제주로주모네아욕라레카라이마디 MCU 욕레카라이마미다수루누이트위레에야오칸사레드웨레피아스킨제주로주모네ဒီကဥဆောင်တဲ့ဆရာသမားမိသားစုများနဲ့တကွာဒီမှာရှိတဲ့မိသားစုတွေအတိအသေးအသက်တာတွေမှာဖခင်ရဲ့ကောင်းမြတ်ခြင်းတာပြီးထင်ရှားပါစေလို့နော်အဲ့လိုပြောလို့တမင်းနေတင်းလာချွေးလို့ပြောတာမဟုတ်ပါဘူးလို့တကယ်မချွေးလဲခံစားပါတယ်ဆိုတော့ဟိုအတင်းလာချွေးနေလို့ပြောတာမဟုတ်ပါဘူးကျွန်တော်တကယ်ပဲကိုမိသားစုတွေလို့ခံစားလို့နော်ပြောတာဖြစ်တယ်ကောင်းပါပြီဒီကနေ့ကျွန်တော်ဆင်ကျင်မှုရန်နှုတ်ကပတ်တော်ကျွန်တော်ရှေ့ရဖတ်ပေးမယ်နောက်ကနေယေရှုပြေလိုက်ဖတ်ရအောင်ဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူမြည်သည်ကချားပါစေအချင်းသူသည်အောင်မြင်၏ပွက်ထားသောမာနကို၎င်းကြောက်ဖြူလက်ဖွဲ့ကို၎င်းထိုကြောက်ပေါ်၌အခေယတင်သောနာမသစ်ကို၎င်းထိုသူအားငါပေးမည်ထိုကြောက်ကိုရသောသူမှတပါအဘယ်သူမြထိုနာမကိုမသိနိုင်ရာအဲ့ဒါဗျာဒိတ်ချမ်းအခန်းကြီး1မှာဝိညာဉ်တော်သည်အသင်းတော်တို့အားအဘယ်သို့မိန့်တော်မူသည်ကိုဝိညာဉ်တော်ကပြောနေတာဖြစ်တယ်ဝိညာဉ်တော်ကပြောနေတာဖြစ်တယ်ဒီနေ့ဒီနေရာကိုရောက်လာတဲ့အခါမှာတင်ချနေတဲ့အရာတွေလူကပြောတာမဟုတ်ဘူးဖခင်ဝိညာဉ်တော်ကပြောတာဖြစ်တယ်။အဲ့တော့ဒီနေရာမှာဝိညာဉ်တော်သည်အသင်းတော်တို့အားလို့ပြောတယ်။အသင်းတော်တို့အားအသင်းတော်တို့က churches အသင်းတော်အများကြီးကိုပြောချင်တာအများကြီးပြောချင်တာအကယ်၍ဝိညာဉ်တော်သည်အသင်းတော်အားလို့ပြောရင်အဲ့ဒီခေတ်ကာလမှာရှိတဲ့အသင်းတော်ကိုပဲရည်ရွယ်တယ်လို့နားလည်ရတယ်။အခုကအသင်းတော်တို့အားလို့ပြောတဲ့အတွေ့အဲ့ဒီခေတ်တုန်းကရှိတဲ့အသင်းတော်တွေမကဘဲနဲ့ဒီကနေ့ကာလမှာရှိနေတဲ့အသင်းတော်တွေစီတီအောင်ရည်ရွယ်ပြီးတော့ပြောတာဖြစ်တယ်။ဒါကြောင့်ဝိညာဉ်တော်သည်အသင်းတော်တို့အားဆိုအသင်းတော်အများကြီးကိုပြောနေတာအသင်းတော်တိုင်းကိုပြောနေတာအဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူမြည်သည်ကကြားပါစေဆိုတာနားရှိတဲ့လူတိုင်းတနည်းအားဖြင့်ယုံကြည်သူတိုင်းကိုဖခင်ကြားစေခြင်းနဲ့အာမင်။အဲ့တော့ဒီမှာဗာပြောလဲဆိုလို့ရှိရင်အချင်းသူသည်အောင်မြင်၏အောင်မြင်တော်သူဒီပြာလေးချမ်းရဲ့အသင်းတော်ခုနှစ်ပါးချောင်းကိုလေ့လာကြည့်တဲ့အခါမှာအသင်းတော်တိုင်းမှာအောင်မြင်တော်သူဆိုတာရှိတယ်။အောင်မြင်တော်သူရှိတယ်။အဲ့တော့ဒီအောင်မြင်တော်သူကိုတဲ့ဝတ်ထားသောမာနပေးမယ်လို့ပြောတယ်။အဲ့တော့အဲ့အောင်မြင်တော်သူဆိုတာလောကမှာစီးပွားရေးမှာအောင်မြင်တဲ့လူတွေရှိတယ်။အာဆာမွဲဖြစ်လို့အောင်တဲ့လူတွေရှိတယ်။အဲ့တချို့ကလည်းသချင်းကိုထုတ်ပြီးတော့အနုပညာလောကမှာအောင်မြင်သွားတဲ့လူတွေရှိတယ်။လောကမှာအောင်မြင်တဲ့လူတွေမျိုးစုံရှိတယ်။အဲ့တော့ဒီအောင်မြင်တော်သူဆိုတာဘယ်နေရာမှာဘာအောင်မြင်တဲ့လူကိုပြောတာလဲ။မေးစရာဖြစ်လား။နောက်ကဘတော်ကပြောတဲ့အောင်မြင်တော်သူဆိုတာဖယားသခင်သားဖြစ်တော်သူမြည်ဒီကလောကကိုအောင်တတ်၏ဖယားသားသမီးကိုပြောတာဖြစ်တယ်အာမင်အဲ့တော့ကျမ်းစာပြောတဲ့အောင်မြင်တော်သူအောင်မြင်တော်သူဆိုတာစီးပွားရေးမှာအောင်တဲ့လူပညာရေးမှာအောင်တဲ့လူဟိုဟာဒီကအောင်မြင်တဲ့လူတွေကိုပြောတာမဟုတ်ဘူးယေရှုခရစ်တော်အဖင်ဖယားသားသမီးဖြစ်တယ်ဆိုရယ်ယုံကြည်သူကိုပြောတာဖြစ်တယ်အဲ့ဒီအောင်မြင်တော်သူကတဲ့ဝတ်ထားသောမာန hidden မာနဖတ်ထားတဲ့မာနကိုရမယ်လို့ပြောတယ်။အဲ့တော့ဒီနေ့ဒီသင်ကဖယားသားသမီးလို့ပြောရင်ယုံကြည်သူလို့ပြောရင်သင်ကိုဖယားကမာနတီးဟူသောယေရှုခရစ်တော်ကိုပေးထားတယ်။ရှင်ယောဟန်အခန်းကြီး6မာနမုံချောင်းကြည့်တဲ့အခါမှာရှင်ယောဟန်အခန်းကြီး6မှာသခင်ယေရှုကဒီလိုပြောတယ်။သင်တို့ရဲ့ဘိုးဘေးတွေကတောမှာတဲ့။ကောင်းငင်ကကြားတဲ့မာနမုံကိုစားပြီးသေတယ်တဲ့။ငါကတော့တဲ့။ကောင်းငင်ကလာတဲ့အသက်မုံဖြစ်တယ်တဲ့။ငါကိုစားတဲ့လူဟာထာဝရအသက်ရှင်မယ်လို့ပြောတယ်။ပြီးတော့မှဓမ္မောင်းကာလမှာဣသရေလလူမျိုးတွေကတောထဲမှာလာတဲ့အခါမှာမနဲ့တိုင်ကောင်းငင်ကကြားတဲ့မာနမုံကိုစားတယ်။ပြီးတော့မှအဲ့ဒီမာနမုံတစ်ခုကိုတော့
ိုးထဲမှာထည့်ပြီးတော့ဗရိညင်သက်တာထဲမှာထည့်ထားတယ်ဘုရားချင်းဝတ်တဲ့နေရာဗရိညင်သက်တာထဲမှာပစ္စည်းသုံးမျိုးရှိတယ်အာယုံရဲ့အပွင့်ပွင့်နဲ့လန်တန်ရဲ့ပြည့်ညတ်တော်၁၀ပါးချောက်ပြားရဲ့ပြီးတော့မှရွှေအိုးနဲ့ထည့်ထားတဲ့မာနာမဟုတ်ရဲ့အဲ့ဒါဝတ်ထားသောမာနာအဲ့ဒီဟာတွေအားလုံးကဘုသူ့ကိုညွှန်းတာလဲဆိုလို့ရှိရင်သခင်ယေရှုခရစ်တော်ကိုညွှန်းတာဖြစ်တယ်အဲ့တော့ထွန်းမြောက်အကျမ်းခန်းကြီး၁၆မှာပထမဦးဆုံးအချိန်ဣသရေလလူမျိုးတွေကောင်းကင်ကကြားတဲ့မာနမုံကိုစပြီးတော့စားတယ်မနဲ့စောစောတဲ့နှင်းချပြီးသွားတဲ့အခါမှာတဲ့နှင်းပေါ်မှာပဲတဲ့နှင်းလိုဖြူဖြူသေးသေးအလုံးလေးတွေတွေ့တယ်တဲ့အဲ့လိုတွေ့တဲ့အခါမှာသူတို့ကတခါမှလည်းမမြင်ဘူးတဲ့အရာဖြစ်တယ်ဟောတခါမှလည်းမမြင်ဘူးတဲ့အရာဖြစ်တယ်ဒါကြောင့်စစချင်းတွေ့တဲ့အခါမှာဣသရေလလူမျိုးတွေကတယောက်နဲ့တယောက်ဟာဘာလဲဒါဘာလဲဒီလိုမေးကြတယ်တခါမှမမြင်ဘူးလို့အင်္ဂလိပ်လိုတော့ what is it ဒါလိုပြောရဲအဲ့ဒါမာနမုံရဲ့အဓိပ္ပာယ်ဖြစ်တယ်မာနမီ what is it ဆိုစတွေ့တဲ့ကဒါပါလေဒါပါလေရုပ်တရက်မသိဘူးချော်တီနေရာမှာကြည့်တယ်ဆရာယုဒသင်ကကျမ်းစာဘာသာပြန်တဲ့အခါမှာမာနမုံကိုအဓိပ္ပာယ်ကိုမပြန်မင်းနဲ့အတန်အတွက်ကိုပဲယူလိုက်တယ်ဟောအဲ့တော့ကျွန်တော်တို့ဖတ်လို့အဆင်ပြေသွားတယ်ဣသရေလလူမျိုးတို့ဒီတောနိုင်သွားစဉ်အခါမနေ့တိုင်းမှာမာနမုံကိုစားကြ၏အကယ်၍အတိပ္ပယ်ပြန်ရင်ဣသေလလူမျိုးတို့ဒီတောနိုင်သွားစဉ်အခါမနေ့တိုင်းဒါပါလဲကိုစားကြ၏ဒီလိုဖြစ်မှာဆိုတော့အခုကတော့မာနမုံစားရဆိုဘာလို့လုံးညာလို့လို့ပေါ့ဘာလို့ညာလို့လေးနဲ့ပြီးသွားတကယ်တော့မာနမုံကဒါပါလဲဟဲ့ဒီမနေ့ဒါပါလဲစားပြီလားအေးစားပြီနင်ရောပါစားငါလည်းဒါပါလဲပဲဆိုဒီလိုပြောရမှာဒီလိုပြောရဘာလို့ဆိုဒီလိုပြောရ what is it အဲ့တော့ဘာဖြစ်လို့ what is it ဒါပါလဲလို့သူတို့သဘောမပေါက်တာလဲဆိုရင်ကောင်းကင်ကလာတဲ့အရာဖြစ်လို့ကောင်းကင်ကလာတဲ့သခင်ယေရှုခရစ်တော်ကောင်းကင်ကလာတဲ့ဖခင်သခင်ရဲ့အချမ်းစီတော်ကိုရုပ်တရက်လူတွေနားမလည်နိုင်ဘူးဖြစ်တယ်။ကျွန်တော်ငယ်ငယ်တုန်းကခရစ်ယာန်မဟုတ်ဘူး။မယုံကြည်သူဖြစ်တယ်။ဒါပေမဲ့ပါဝင်ခြင်းမှာကျွန်တော်မိတ်ဆွေငယ်ချင်းတွေမှာခရစ်ယာန်တွေရှိတယ်။ကျွန်တော်အိမ်ကနေထွက်ပြီးတော့ဘေဘက်ကိုသွားလို့ရှိရင်ကျွန်တော်တက်တဲ့ကျောင်းရှိတယ်အာထကနိကမာယိုဘေးမှာစိန့်အော်ဂတ်စတင်ဘုရားကျောင်းရှိတယ်။ညာဘက်ကိုသွားလို့ရှိလို့ရှိရင်Holy Cross Anglican ဘုရားကျောင်းရှိတယ်။အဲ့ဒီမှာရှေ့တက်တဲ့တက်ကတော်ဝင်တဲ့ဝင်သွားလို့ရှိလို့ရှင်ယူဒသန်ဂျက်ဆင်ဖျားရှိခုံရောက်ရှိတယ်အဲ့တော့ကျွန်တော်ဖျားချောင်းသုံးချောင်းကြားထဲမှာကြီးလာအဲ့တော့ပတ်ဝန်းကျင်မှာလည်းတငယ်ချင်းတွေတော့ခရီးရနေရှိတယ်နော်အဲ့တော့တငယ်ချင်းအိမ်တွေဘာတွေသွားလည်တဲ့အခါမှာသူတို့အိမ်မှာခရီးရန်တွေရဲ့ထုံးစံရပါလို့သခင်ရှုပုံလို့ဘာလို့ချိန်ထားပါလို့သခင်ရှုကတော့ချိန်ပါလို့တခါမှမမှားပါဘူးသူတို့ကသူချိန်တာနော်ဆိုချိန်ထားကြနော်ဆိုတော့အဲ့တော့အဲ့လိုချိန်ထားတဲ့အခါမှာဘာတွေ့လဲဆိုတော့ယေရှုခရစ်တော်တချို့ကယေရှုခရစ်တော်ကားတိုင်းမှာအသေးခံတဲ့ပုံချိန်ထားအဲ့ဒီခါမှာအဲ့ဒီပုံကိုမြင်တဲ့အခါတိုင်းကျွန်တော်မှအမြဲတမ်းမေးခွန်းရှိတယ်။ဘာဖြစ်လို့လဲဆိုတော့ယေရှုကသူတို့ကိုးကွယ်တဲ့ဖခင်ဒီဖခင်ဘာဖြစ်လို့လက်ဝါးကတိုင်ပေါ်ရောက်နေတာလဲ။လက်ဝါးကတိုင်နဲ့ဖခင်နဲ့မဆိုင်ဘူးလေ။လက်ဝါးကတိုင်ဆိုတာအပြစ်ရှိတဲ့လူကိုအပြစ်တင်ပြီးတော့စီရင်တဲ့နေရာ။ဖခင်လို့ပြောတဲ့ယေရှုကဘာဖြစ်လို့ကားတိုင်ပေါ်ရောက်နေတာလဲ။နားမလည်နိုင်ဘူး။ဒီနေ့လက်ဝါးကတိုင်ဘောကသခင်ယေရှုရဲ့လှုပ်ဆောင်ချက်ကိုလူတွေအများကြီးကနားမလည်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ကောင်းကင်ကလာတဲ့ဖခင်သခင်ရဲ့အချံစီတော်ဖြစ်လို့။ဒါကြောင့်မာနမုံကိုစတွေ့တဲ့အခါမှာဣသရေလတွေကဒါပါလေလို့မေးခွန်းရှိတယ်လို့ပဲဒီနေ့ကားတိုင်အကြောင်းပြောတဲ့အခါမှာလည်းဒါပါလေလို့မေးခွန်းရှိကြတယ်။ကျွန်တော်ကားတိုင်ကိုစပြီးတော့ဒီပုံကိုတွေ့တဲ့အခါမှာဘာလဲကွာဒီဖေယေရှုကဖခင်လို့လည်းပြောသေးတယ်။ဖခင်ဘာနဲ့ကြောင့်ဒီကားတိုင်ပေါ်ရောက်နေရလဲ။ကားတိုင်နဲ့ဖခင်နဲ့မဆိုင်ဘူး။လူနားလေခဲ့တချိန်မှနားလေသွားတယ်ဖခင်အလင်းပေးဖွင့်ပြတဲ့အခါမှာယေရှုခရစ်တော်ကားတိုင်းမှာအသေးခံခြင်းဟာဇော်သူလေးငရဲကလွတ်ဖို့ဖြစ်တယ်လို့နားလေသွားတယ်အာမင်အဲ့တော့တခင်ယေရှုကစံစာထဲမှာလက်ဝါးကတိုင်အကြောင်းကိုရှင်မာသဲအခန်းကြီး16မှာပထမဦးဆုံးပေတရုကိုစာပြောတယ်ပေတရုတဲ့ဂျေရုဆလင်ရောက်ရင်တဲ့လူတွေကငါ့ကိုတဲ့ဖမ်းမယ်တဲ့ကားတိုင်းပေါ်တင်မယ်တဲ့အဲ့ဒီခါမှာပေတရုကကိုယ်တော်ရဲ့ကျွန်တော်ရှိရင်ဒီလိုမဖြစ်ရဘူးတဲ့။လာဖမ်းကြည့်ကျွန်တော်ထွက်ဆော်လိုက်မှာ။ဟာသခင်ယေရှုကအရှမ်းဝမ်းသာသွားတယ်။ပေတရုရဲ့ငါတညာလုံးမအိပ်ဖဲနဲ့ဆွတ်တောင်းပြီးတော့တပြည့်တော်ဆန်နှပါးယူတဲ့ထဲမှာမင်းတယောက်ပဲအားကိုးရတယ်နော်။ငါတမဲကြီး။အဲ့လိုမပြောဘူးနော်။ဒါဇော်သူလင်းကွန်းနေကိစ္စလေ။သခင်ယေရှုကတော့မပြောဘူးလား။စဉ်းစားကြည့်လေဆရာကိုလာဖမ်းရင်ကျွန်တော်ရှေ့ရထွက်ချမယ်ဆိုအဲ့ဒါတပည့်ကောင်းဟုတ်တော့မလား။ဆရာကိုလာဖမ်းရင်ကျွန်တော်အရင်ပြေးမယ်ဆိုအာဒီကောင်မျိုးဟုတ်တော့မလား။ဆိုတော့အဲ့ပေတရုကလည်းပြောရတော့ချီးတယ်နော်ပြောချီးရလူလည်းသတိထားရတယ်ပြောပြောရွှေမန်းသိတယ်မလားပြောလိုက်ဆင်ဖမ်းမယ်ကြားဖမ်းမယ်ပြီးဖွတ်တော်မမိဘူးဆိုတော့အဲ့တော့ပေတရုလည်းပြောရတော့ချီးတယ်ပြောရတော့ချီးတယ်ကိုတော့ကျွန်တော်ရှင်းမဖြစ်ရဘူးပါ냐
စဉ်းစားကြည့်ရင်ဆရာလာဖိုင်းရင်ကျွန်တော်ရှေ့ရထွက်ချမယ်ဆိုတော့အဲ့ဒါတပည့်ကောင်းတစ္ဆာရှိတဲ့တပည့်ဒါမျိုးပြောရမှာသခင်ရှုရပါပဲဆိုတော့အချင်းရန်သူတဲ့ငါနောက်ဆုတ်တဲ့ဘာဖြစ်လို့လဲဆိုတော့မင်းကငါသွားတယ်လမ်းမှာတဲ့ထိမိရလဲဆရာဖြစ်နေတယ်တဲ့မင်းဖျားနဲ့ဆိုင်တဲ့ရာကိုစိတ်မဆွဲလမ်းမှုတဲ့လူနဲ့ဆိုင်တဲ့ရာကိုပဲစိတ်ဆွဲလမ်းနေတယ်အဲ့တော့ခရစ်တော်နောက်မှာလိုက်နေတဲ့ပေတရုလိုပုဂ္ဂိုလ်တွေတော်မှာကားတိုင်းပေါ်ယေရှုခရစ်တော်တက်မယ်လို့စပြောတဲ့အခါမှာဆဆကြားချင်းမှာရုတ်တရက်နားမလည်နိုင်ဘူးကိုရောဖျားပဲဘာဖြစ်လို့ကားတိုင်းတက်ရမှာလဲတက်เสียမလို့လာဖမ်းကြည့်ကျွန်တော်စော်လွတ်လိုက်မယ်ဒီလိုပြောတယ်နေရာတစ်ခုမှာကျွန်တော်ချမ်းသာတင်တဲ့အခါမှာချမ်းသာတင်ပြီးတော့အန်ကေဤတယောက်ကဆရာတဲ့အချိန်ရရင်နဲ့ချမ်းသာလေးပါလေးဆွေးနွေးနေတခုခုစားအောင်ချမ်းသာဆွေးနွေးတော့တိတ်မို့တခုခုစားမယ်ဆိုစိတ်ဝင်စားလို့လိုက်ပါဟာလေဆိုင်ဆိုင်ရတော့ရောထိုင်ကြအောင်ထိုင်ပြီးတဲ့အခါကျတော့မှစားစရာလေးကလည်းမပါပြီးတဲ့အခါသူ့အိတ်ထဲမှာပါလာတဲ့ချမ်းစာကိုတော့ကျွန်တော်ထုတ်ပြတယ်။ဆရာကလည်းဒီချမ်းစာကိုဖတ်ဖူးလားကျွန်တော်ယူကြည့်ပြီးတော့ဟာအန်ကေချမ်းစာကိုကျွန်တော်မဖတ်ဘူးလို့ကျွန်တော် Holy Bible တမန်ချမ်းစာပဲဖတ်ဖူးတယ်လို့ပြောတော့ဟုတ်တယ်တဲ့အန်ကေတို့ချမ်းစာကိုကဘာပေါ်မှာရှိတဲ့လူတော်တော်များများမဖတ်ဘူး။ကျွန်တော်လည်းတော်တော်အံ့ဩသွားတော့လျှို့ဝှက်တဲ့သူတို့တစုပဲဖတ်ဖူးတာပေါ့လေ။အဲ့ဒါဟုတ်လားအန်ကေဘာဖြစ်လို့လဲ။အိုးအန်ကေတို့ချမ်းစာမောင်ရင်တို့ချမ်းစာလို့မဟုတ်ဘူးထူးခြားတယ်အများကြီးပါတယ်။ကျွန်တော်ပူစိတ်ဝင်စားလာတယ်။အန်ကေဘာများထူးခြားလို့လဲအန်ကေပြောပြပါလားဆိုအန်ကေတို့ကျန်းစာထဲမှာဆိုရင်သခင်ယေရှုကကားတိုင်းပေါ်မတက်ဘူးတဲ့ဟာတဲဟုတ်ပါလားကျွန်တော်လဲဟုတ်လားအန်ကေဘာဖြစ်သွားလဲသခင်ယေရှုကိုယောမစစ်သားတွေကလာဖမ်းတဲ့အခါမှာပေတရုကိုယောဟန်တို့ရုတ်တူတဲ့တယောက်ထည့်ပေးလိုက်တာသခင်ယေရှုဟိုဘက်လမ်းပြေးခိုင်းလိုက်တာကိုတော့ညောင်းတော့ကိုတော့လာဖမ်းနေပြီတို့ဟာသခင်ယေရှုဟိုဘက်တုတ်ပြီအဲ့တော့ယောမစစ်သားတွေကဒီဘက်မှာတယောက်ဖမ်းသွားပြီဟာမင်းလာပါယူတော့ရှင်အဲပေတူရဟိုဘက်ကကြိတ်ကြီးလာငါတို့အင်ထဲတာဒီကောင်တွေခံနေရတယ်ဆိုတော့ဟာကျွန်တော်ကနားထောင်ပြီးတော့အန်ကယ်လို့လက်ဝါးကတိုင်ဆိုတာအပြစ်ရှိတဲ့ဇော်သူလင်းတက်ရမှာလို့ဒါပေမဲ့အပြစ်မရှိတဲ့သခင်ယေရှုတက်ပေးသွားလို့ကျွန်တော်တက်ဆရာမလို့တော့ဘူးအန်ကယ်တွေ့လို့ယေရှုကမတက်သေးဘူးဆိုရင်အန်ကယ်ကိုယ်တိုင်တက်ရမှာလို့အန်ကယ်လက်ဖြတ်လိုက်ကျွန်တော်တန်နဲ့တစ်ချက်ချကြည့်မယ်ဆိုကျွန်တော်မျက်စောင်းထိုးတယ်ဟဲ့အန်ကယ်သွားလိုက်ဟိုအဲ့ဒီအန်ကေကြီးကဖျားချောင်းတက်တယ်ချမ်းစာတင်တန်းနားထောင်တယ်သူ့ကိုသူခရိယန်လို့ခံယူထားတယ်ပြီးတော့မှကျွန်တော်ပြောမယ်သခင်ယေရှုကိုတပုတ်လေလွင့်လိုက်ပြောနေတာမဟုတ်ဘူးသခင်ယေရှုကိုသူကလိုက်ကာဗာလုပ်ပေးနေတာငါတို့ဖျားကားတော့မတက်ပါဘူးရှက်စရာကြီးဟိုဘက်ကပြီးခိုင်းလဲလွတ်သွားပါတယ်ဘာလို့သဘောမပေါက်တာလဲဆိုတော့ကားတိုင်းပေါ်ကယေရှုခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုသဘောမပေါက်ဒီနေ့ကားတိုင်းပေါ်ကယေရှုခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုသဘောမပေါက်ဖဲနဲ့ဖယားကြောင့်တက်နေတဲ့လူတွေအများကြီးကားတိုင်းပေါ်ကယေရှုခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုသဘောမပေါက်ဖဲနဲ့ခရိယန်ဖြစ်နေတဲ့လူတွေအများကြီးဟုတ်ခရစ်တော်ကားတိုင်းပေါ်ကအသေးခံတဲ့အခါမှာဘေးမှာဓမ္မတယောက်ရှိတယ်ကျွန်တော်အားလုံးသိပြီးသားတယောက်ကသဘောမပေါက်ဘူးတယောက်ကသဘောပေါက်သွားတယ်သဘောပေါက်သွားတယ်ချမ်းသာမှာချိန်တဲ့အခါမှာ6ခန်းကလူကိုကိုစားပြူတယ်6ရင်းမြောက်တဲ့နေ့မှာလူကိုဖန်ဆင်းတယ်ဒါကြောင့်အပြစ်ရှိတဲ့လူငရဲကလွတ်ဖို့ရန်အတွက်သခင်ယေရှုက6ရက်မြောက်တဲ့နေ့မှာကားတိုင်းကိုတက်တယ်။ပြီးတော့မှ6နာရီအချိန်ကိုရောက်တဲ့အခါမှာခရစ်တော်ဘောကိုအပြစ်ရှိသမျှတင်တယ်။တလောကလုံးရဲ့အပြစ်ကိုတင်တယ်။အင်္ဂလိပ်လိုဖတ်ရင်တော့ 12 noon ပေါ့ Friday 12 noon Jewish sign နဲ့6ရက်မြောက်တဲ့နေ့6နာရီမှာခရစ်တော်ဘောကအပြစ်ရှိမျှတင်တယ်။ပြီးသွားပြီးတဲ့အခါကျတော့မှသခင်ယေရှုက6ခွန်းမြောက်တဲ့စကားပြောတယ်Is it finished? အမှုပြီးပြီ။မင်းတို့ရဲ့အပြစ်ကျွေးတွေ၊ဝိကျွေးတွေ၊ကံကျွေးတွေ၊အကုသိုလ်တွေ၊ချိန်ချင်းတွေ၊အမင်္ဂလာတွေအားလုံးကားတိုင်းပေါ်မှာငါဖြေရှင်းပြီးပြီ။ဒီလိုပြောတယ်။အဲ့ဒါယေရှုခရစ်တော်ရဲ့ကားတိုင်းပေါ်ကလှုပ်ဆောင်ပေးခြင်း။ဆောင်ပေးခြင်း။အဲ့ဒီခရစ်တော်အမှုပြီးပြီဆိုတာကိုသဘောပေါက်သွားတဲ့လူကသူ့ဘဝမှာယေရှုခရစ်တော်အဖြစ်အပယ်ငယ်ကလွတ်ပြီဆိုတဲ့အာမခံချက်ရသွားတယ်။ဟာလေလုယာ။ခရစ်တော်ကားတိုင်းမှာသိခံတဲ့အခါမှာဘေးမှာတပြားနှစ်ယောက်ရှိတယ်။တယောက်ကပြောတယ်သင်သည်ခရစ်တော်မှန်လင်ကိုကို၎င်းငါတို့ကို၎င်းကယ်တင်လို့အဲ့ဒါကားတိုင်းဘောကယေရှုရဲ့လှုပ်ဆောင်ချက်ကိုသဘောမပေါက်လို့ပြောတဲ့စကား။ဘာလို့မင်းကပြောတော့ဖျားမိုးပြောဂျိုးပြောအခုသူများရိုက်ထားတာဆုတ်ပြတ်တန်နေပြီ။ဖျားဆိုရင်မင်းကမင်းလွန်အောင်လို့လေငါ့ကိုလည်းလွန်အောင်လို့ပေးလေ။ဟုတ်ပါဒီလိုပြောတာ။တကယ်ရှိကမခံချင်စိတ်တွေပေါ်လိုက်ခုံမစင်းသွားလို့ယေရှုတော်ပဲ။ယောက်ျားအဲ့လိုပြောရင်မချိုက်ဘူးလေနော်။မင်းကပြောတော့ဖျားဆိုပြီးတော့အခုကသူများရိုက်တာဆုတ်ပြတ်နေပြီဟုတ်ပါမေလောအမေချီချင်တော့ဘောငါလုပ်ပြရမလားဆိုတော့တကယ်ရှော့တကိုးတယ်ဝဆင်းရော်ဒီလားအဲ့လိုမလုပ်ပါဘူးဒါပေမဲ့နောက်တစ်ယောက်ကတော့ပြောတယ်
တငယ်ချင်းဒီလိုမပြောနဲ့တဲ့မင်းနိုင်ငံနဲ့အပြစ်ရှိလို့ဒီပေါ်ရောက်တာတဲ့သူရိုးလေးဝန်ခံတယ်ပြီးတော့သူပြောတဲ့စကားထူးဆန်းတယ်ဤသူမူကားအဘယ်အပြစ်ကိုများမပြုတကယ်တော့ယေရှုကိုသူတွေ့တာဖះเจ้าမှာတွေ့တာမဟုတ်ဘူးကားတိုင်းပေါ်မှာတွေ့တာသူကိုယ်တိုင်လည်းကားတိုင်းပေါ်မှာဘာဖြစ်လို့ကားတိုင်းပေါ်ရောက်တာလဲဟာကျွန်တော်လူသားဓမြတိုက်ပါညာပောက်ခေရာတွေလှုပ်ထားတာအများကြီးဒါကြောင့်ကားတိုင်းပေါ်ရောက်နေတာဒါကြောင့်ကားတိုင်းပေါ်ရောက်တဲ့လူဆိုတာကောင်းတဲ့အရေးချင်းတစ်ဆက်မှမရှိဘူးဒါပေမဲ့ယေရှုကိုဤသူမူကားအဘယ်အပြစ်များမပြုယေရှုခရစ်တော်ဟာအပြစ်နဲ့ကင်းစင်တဲ့ဖះသားတော်ဖြစ်တယ်သူပြင်းတယ်ပြီးတော့မှရိုးရိုးလေးပြောတာကိုရောနိုင်ငံတော်တီးဖို့ချွတ်လိုက်ကျွန်တော်ကိုအောင်မေးပါခရစ်တော်ကသူ့ကိုတိတိကျကျပြောတယ်ယနေ့ပင်လေငါနှင့်အတူပရဒီသူ့ဘုံမှာရှိမယ်ဓမြလို့ပြောတဲ့အတွက်သူ့မှာကောင်းသောအရေးချင်းတစ်စက်မှမရှိဘူးဖះเจ้าမတက်ဘူးနှစ်ချင်းမခံဘူးပွဲတော်မစားဘူးအလှငွေမပေးဘူး꽌ရမဆိုဘူးဒါပေမဲ့ယေရှုခရစ်တော်ကားတိုင်းပေါ်ကယေရှုခရစ်တော်ကိုသဘောပေါက်သွားတဲ့အတွက်ကောင်းကင်ဝင်မယ်ဆိုရဲတိကျတဲ့အာမခံချက်အဲ့ဓမြရဲ့အသက်တာထဲမှာရသွားတယ်အဲ့ဒါဘာလို့သဘောပေါက်သွားလဲဆိုတော့ကားတိုင်းပေါ်ကယေရှုခရစ်တော်ကိုသဘောပေါက်သွားတာဖြစ်တယ်အာမင်ဆိုတော့ဒီနေ့ကျွန်တော်ပြောမယ်ကားတိုင်းပေါ်ကဓမြကားတိုင်းပေါ်ကယေရှုကိုသဘောပေါက်သွားလို့တမလွန်အတွက်တိကျတဲ့စိတ်ချမှုရသွားပြီမယ်ဖခင်ကြောင့်တည်းမှာထိုင်နေပြီးတော့ကားတိုင်းပေါ်ကယေရှုရဲ့လှုပ်ဆောင်ချက်ကိုသဘောမပေါက်လို့စိတ်ချမှုမရသေးတဲ့လူတွေအများကြီးအေးလေသူကလည်းကေရောကေရောတို့တော့နည်းနည်းပါတော့လို့အောင်မထင်ဘူးနော်သူကတော့အမှုပြီပြောသွားတယ်ဒါမပြီးသေးဘူးလေငါတို့ဒီမှာအသက်ရှင်နေရလေလောက်ရတယ်ကိုရှင်းတယ်မဟုတ်မိတ်ဆွေယေရှုဟာကားတိုင်းပေါ်မှာတင်းအတွက်အားလုံးလှုပ်ပေးပြီးပြီနော်မပြီးရင်သခင်ရှုကမပြီးဘူးပြောမှာပေါ့ဟုတ်ပါတလောပါပဲကျွန်တော်ကမိတ်ဆွေတရားပြောဆရာယေရှုကတော့အမှုပြီးပြီပြောမယ်ခြံသေးတယ်မပြီးတာဒီအများကြီးခြံသေးတယ်တဲ့ငါပြောမယ်ရိုးလေးတငယ်ချင်းလို့ဒီလေယိုးလေးပြောမယ်လို့တကင်းရှုကကြံသေးရင်ကြံနေပြောမှာပါလို့ယေရှုကဖះရဲမလိမ်ပါဘူးလို့ခုကပြီးလို့ပြီးပြောသွားတာလို့ဆိုတော့ကျန်လာရေးတော့ဟာတကင်းရှုဒီတချို့တွေလှုပ်ပြီးသွားလို့တချို့တွေကြံတာသင်တို့ဆက်လို့ပါကျန်လာပြောမှာပေါ့လို့ခုကပြီးပါပြီဆိုတော့မင်းမပြီးသေးဘူးလို့လို့ဆိုတော့အဲ့တော့မကြံကနာကားတိုင်းပေါ်ကခရစ်တော်အမှုပြီးပြီဆိုတော့သဘောမပေါက်တဲ့လူတွေအများကြီးတလောကျွန်တော်မိတ်ဆွေဆရာတယောက်နဲ့ဆိုင်းဆိုင်မှာစားကြတယ်ကိစ္စရှိလို့ချိန်ပြီးတော့သင်တန်းကိစ္စစကားပြောရင်းနဲ့စကားပြောရင်းနဲ့ကြာသွားတယ်ပြီးသွားတဲ့အခါကျတော့မှဆိုင်ကစကားပြောလို့တော်တော်လေးပြီးသွားတော့မှပဲဆိုင်ကအလုပ်လုပ်တဲ့ကလေးကိုခေါ်ပြီးတော့ဟေးတို့စားတာဘယ်လောက်ကျလဲညီလေးပစံရှင်းမလို့လို့ပြောတဲ့အခါကျတော့အကိုတို့စားတဲ့ဝိုင်းကိုဟိုဘက်ဝိုင်းတစ်ဝိုင်းကရှင်းသွားတယ်တဲ့ငွေရှင်းပြီးကြောင်းဘောက်ချာလေးလာပေးတယ်အဲ့မှာပေးပြီးပြီးစီးထူထားတယ်အဲ့တော့ကျွန်တော်တို့ပေးရမယ့်အရာကိုတယောက်ယောက်ကပေးသွားတဲ့အတွက်ကျွန်တော်တို့ပေးစရာမလိုဘူးဘယ်သူပေးသွားမှလည်းမသိဘူးဒါပေမဲ့သူမှန်တမ်းပြီးတော့လေအေး thank you ဆိုပြီးတော့ထွက်လာရုံပဲအဲ့တော့ဒီအတိုင်းပဲတင်းရဲ့အပြစ်နဲ့ဆိုင်တဲ့အရာတွေအားလုံးခရစ်တော်ကားတိုင်းမှာပေးဆက်ဖြစ်ရှင်ပြီးပြီဒါကြောင့်ခရစ်တော်ကအမှုပြီးပြီအဲ့တော့ကိုဘာသာပြန်ချင်း is it finished ပြောတယ် is it done ပြောတယ် is it complete ပြောတယ်ခရစ်တော်ကအပြစ်အဆုံးအပြစ်အဝလုံဆောင်ဖြစ်ရှင်ပေးပြီးပြီဖြစ်တယ်အာမင်အဲ့တော့မနမုံကိုလူတွေစတွေ့တဲ့အခါမှာ why is it ဒါပါလဲဒါပါလဲလို့မေးခွန်းဖြစ်တယ်လို့ပဲကားတိုင်းပေါ်ကယေရှုခရစ်တော်ရဲ့လှုပ်ဆောင်ချက်ကိုလည်းနားမလည်နိုင်တဲ့အခါမှာဒါပါလဲလို့မေးခွန်းဖြစ်တတ်တယ်။မိတ်ဆွေကားတိုင်းပေါ်မှာယေရှုခရစ်တော်ရဲ့အသေးခံပေးခြင်းဟာသင်နဲ့ကျွန်ုပ်အပယ်ငယ်ရဲ့ကလွတ်ဖို့ဖြစ်တယ်။ hallelujah ပြီးတော့မှအဲ့ဒီမနမုံအချောင်းကိုကြည့်တဲ့အခါမှာချမ်းသာမှာဒီလိုရေးတယ်။များများရသောသူမပိုးနည်းနည်းရသောသူမလိုအားလုံးအတူတူပဲလို့ပြောချင်တာအားလုံးအဲ့တော့ဒီနေ့သင်သက်တာထဲမှာသင်ဟာယုံကြည်သူဟာခရစ်တော်နဲ့အတူသက်ရှင်တာဖြစ်တယ်အေမာနွေလအတိတ်ပဲငါတို့နဲ့အတူရှိတော်မူသောဖခင်ဖခင်ကကျွန်တော်နဲ့တတ်တတ်နေတာမဟုတ်ဘူးကျွန်တော်နဲ့အတူနေတာဖြစ်တယ်ဟောငါဟိုဘက်မှာနေမယ်မင်းဒီဘက်မှာနေဒါမျိုးမဟုတ်ဘူးဆိုတော့အတူနေတဲ့ဖခင်အဲ့တော့သင်နဲ့အတူရှိတဲ့ဖခင်ကျွန်တော်နဲ့အတူရှိတဲ့ဖခင်ဟာအတူတူပဲဖြစ်တယ်အာမင်တခါလေလူတွေကဒီလိုပြောတယ်လေဆရာကျွန်တော်ကပြောင်းလဲတာတစ်နှစ်ပဲရှိသေးတယ်လေတစ်နှစ်ပဲရှိသေးတယ်သူအထက်ကယေရှုကတစ်နှစ်သားလေးပေါ့အဲသူကကြီးလောင်အစာရွယ်ကျွေးရသေးတယ်သူကအစာကျွေးရသခင်ယေရှုကတဖြည်းဖြည်းကြီးလောင်ပဲအဲ့လိုစဉ်းစားမဟုတ်ဘူးမိတ်ဆွေသင်နဲ့ကျွန်ုပ်ကိုဖခင်ကတူညီတဲ့သခင်ယေရှုကိုပေးထားတာဒီသခင်ယေရှုပေးထားဆရာဆိုသူလင်းရယေရှုကနည်းနည်းကြီးပြီးခရီးရယေရှုကနည်းနည်းပိန်နေတယ်အဲ့လိုမဟုတ်ဘူး
ဆရာဆိုတော့ကြာပြီလေဆရာဆရာဆိုတော့ပြောင်းလဲ20ချော်ပြီလေအဲ့တော့ဆရာကတော့ဆရာယေရှုကြီးကတော့ကြီးနေပြီပေါ့အဲတချို့အဲ့လိုစဉ်းစားတာနားမလည်နိုင်တချို့ဒီလိုပြောသေးတယ်အာဆရာ तू ကဘွန်ဘွန်တော့ဘွန်တယ်ဒါပေမဲ့နည်းနည်းပဲဘွန်တယ်ဟာမကြောက်ရခရစ်ယာန်တွေပြောနည်းနည်းဘွန်တယ်မြဲမြဲဘွန်တယ်ဘွန်ရရဖြစ်တယ်ကလေးမွေးတဲ့ကိစ္စဟာလားဒုတိယမွေးခြင်းခံတယ်ကျွန်တော်တို့အသင်းတော်တွေမှာကိုဝင်ဆောင်မိခင်နေရှိတတ်တယ်ဟုတ်မလားဟဲ့ဘလို့လဲမွေးပြီလားမမွေးသေးဘူးဆရာအေးဆူတောင်းပေးနေတယ်အေးမွေးပြီလားမွေးပြီဆရာအောင်ပြီโอเคကျေးဇူးတော်ချီးမွမ်းမယ်ဒါပဲလေဟေးမွေးပြီလားဆရာနည်းနည်းပါးပါးမွေးပြီမရှိဘူးလေဟုတ်လားဆရာလည်းမွေးပြီမရှိဘူးအာပါပါအနေမှာဘာတွေမွေးလဲလက်တွေရှောက်တယ်ရင်မွေးတာလေဆရာကိုရောတော့မှမွေးမယ်ဟာမရှိဘူးဟုတ်တယ်မလားမွေးမွေးတယ်မမွေးမမွေးဘူးအဲ့တော့ပြောင်းလဲပြောင်းလဲတယ်မပြောင်းလဲမပြောင်းလဲဘူး50 50မရှိဘူးအပြည့်ပဲနော်ပြောင်းလဲပြောင်းလဲတယ်မပြောင်းလဲမပြောင်းလဲဘူးဒါပဲထာဝရတဲ့ရရင်ရတယ်မရရင်မရဘူးဘောင်းဘောင်းတယ်မဘောင်းရင်ဘောနည်းနည်းဘောနယ်လို့မြင်းများဘောနယ်လို့ဒါမျိုးတွေမရှိဘူးဟုတ်ဟိုတလုံးတော့အိမ်နေမှာဘုရားရှိခိုးတဲ့ရန်ကုန်မှာအာဒဝဲဘက်ကလာတဲ့မိတ်ဆွေမျိုးသမီးတယောက်ကျေးဇူးချီးမွမ်းလို့တော့အာရန်ကုန်မှာရှိတဲ့သူ့တို့ကလာပြီးတော့အဲ့မှာဟာဝမ်းသာအားနဲ့ကျမရန်ကုန်ရောက်ပြီးတော့မှဘောနငယ်ဖြစ်ပြီးတော့တမာတရားကိုတည်လာပြီးတော့ကြံခဲ့တယ်နေရအမျိုးတွေတွေ့ကျမစိတ်ပူတယ်ဒါမှမဟုတ်အေးဦးလေးဆရာကြီးရောက်သွားပြီးတော့သူတို့တရားစကားကိုရှားပြီးနောက်တော့ကျမသတင်းချတယ်ကျမအမျိုးတွေအယံဘောနေကြတယ်အမေအယံဘောနေတယ်ကျမအမျိုးတွေအယံဘောနေလို့ကျမအသိဝမ်းသာတယ်ပါသူပြောတယ်အော်လူတွေကလည်းများများမွေးတာတို့နည်းနည်းမွေးတယ်တို့ချမ်းသာမွေးရင်မွေးတယ်မမွေးရင်မမွေးဘူးအဲ့တော့သင်သက်တာထဲမှာသင်ကဘောနေဖြစ်ဖြစ်တယ်မဖြစ်မဖြစ်ဘူးဒါပဲဟာနည်းနည်းမွေးတယ်များများမွေးတယ်မရှိဘူးပြီးတော့မှသင်နဲ့အတူရှိတဲ့ခရစ်တော်ဟာစုံလင်တဲ့သခင်ယေရှုခရစ်တော်ဖြစ်တယ်အာမင်ဖခင်စုံလင်တယ်နော်ဒါပေမဲ့ကျွန်တော်တို့ရဲ့အသိအမြင်မစုံလင်မှုဖြစ်တတ်တယ်ကျွန်တော်ရဲ့အသိအမြင်မစုံလင်မှုဖြစ်တတ်တယ်အဲ့တော့အဲ့ဒါကသင်အแทးကယေရှုသေးနေတာမဟုတ်ဘူးသဘောတရားပြောမယ်လူတယောက်ဟာမနေ့ကပဲသူခရစ်တော်ရတယ်မနေ့ကပဲဘောနငယ်ဖြစ်တယ်မနေ့ကမှဒါပေမဲ့သူ့အသက်တာထဲမှာရှိတဲ့ယေရှုခရစ်တော်ကဆုံးလင်းတဲ့သခင်ယေရှုဖြစ်တယ်မနေ့ကမှခရစ်တော်ရလို့သူခရစ်တော်လေးကသေးနေတာတော့မဟုတ်ဘူးနော်ဆရာတော်သူလေးက1989ရဲ့ရ20ကျော်ဆိုခင်ဗျာရတော်ကြီးနေပြီဗောသခင်ယေရှုတော်ကြီးကျွန်တော်မနေ့ကမှရတာဆရာပူတူတူလေးအမှအခုမှနှုတ်ရတိုက်နေအဲ့လိုမဟုတ်ဘူးတကားလေးလူတွေကဒီလိုစဉ်းစားတယ် तू ကပြောင်းလဲတာမရှိသေးဘူး तू တည်းကယေရှုကသေးနေတယ်အဲ့ယေရှုကြီးလာအောင် तू ကနေ့စဉ်မှမှအစာရိုင်ချွေးရအောင်မှအဲ့တော့တဖြည်းဖြည်းနဲ့သခင်ယေရှုကကြီးလာတယ်လို့အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဟောသင်အသက်တာထဲမှာရောက်လာတဲ့ယေရှုခရစ်တော်ဟာစုံလင်တဲ့သခင်ယေရှုဖြစ်တယ်။သင်ဘက်ကအတိအမြင်တွေမစုံလင်မှုဖြစ်နေတတ်တယ်။အဲ့ဒါကိုကျွန်တော်တို့ကနှုတ်ကပတ်တော်ရအာ तू ကဝိညာဉ်ကြီးရနုနယ်သေးတယ်။ဟာ तू ကတော့ဝိညာဉ်ကြီးကခလေးဘဝမှာရရှိသေးတယ်အဲ့လိုပြောတယ်။ဒါပေမဲ့ဝိညာဉ်ကလေးဖြစ်နေတယ်လို့ပြောတဲ့အခါမှာသူ့အထက်ကယေရှုကသေးနေတာမဟုတ်ဘူး။ယေရှုခရစ်တော် ਨੇ ပတ်သက်တဲ့သူ့ရဲ့အတိအမြင်တွေမစုံလင်တာကိုပြောချင်တာ။အာမင်။အဲ့တော့အဲ့ဒီစုံလင်ခြင်းကိုနှုတ်ကပတ်တော်ကလည်းပြပါတယ်။နှုတ်ကပတ်တော်လည်းပြတယ်။တခါလေမှာလူတွေကစမ်းစာဖတ်သလားဆိုဖတ်တယ်။ဘာဖြစ်လို့ဖတ်လဲဆိုသူများကိုပြောချင်လို့ဖတ်တာ။သူများကိုပြောဖို့ဖတ်တာ။ဟမ်။ဆိုတော့ကျွန်တော်ပြောင်းလဲရတဲ့အခါမှာကျွန်တော်တို့အဲ့ဒီမှာမူရစေဝသမားဘဝကနေပြောင်းလဲတဲ့လူငယ်တွေ9ယောက် 10ယောက်လောက်ရှိတယ်။မနေ့ခွန်နာရီဝဲဆိုကျွန်တော် devotion ရှိတယ်။ဆိုတော့နေ့တိုင်းစမ်းစာဖတ်တယ်။နော်နေ့တိုင်းစမ်းစာဖတ်ဖတ်သလားဆိုဖတ်တယ်။ဘာဖြစ်လို့ဖတ်လဲဆိုတော့အဲ့ဒီအထဲထဲမှာကျွန်တော်မကျေနပ်တဲ့တယောက်ရှိတယ်။အဲ့တော့ devotion ညာဒီကောင်တွေ့မှာအဲ့တော့သူလည်းကျန်တာဖတ်တယ်လို့ဖတ်တယ်ဖတ်တယ်မြင်အဲ့ဒီကောင်ကိုပြောဖို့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 ဆိုပြီးတော့ဖတ်တာကျွန်တော်တို့ရဲ့ devotion ဆိုတာတိုက်ပွဲပဲတိုက်ပွဲပဲကိုယ်လည်းကိုယ်ကပြောသူ့လည်းသူကပြန်စော်အားတစ်ခါကိုယ်ကပြန်ရှာပြန်ချဟာလားအားတစ်ခါတုတ်တန်ချမ်းတွေပါနေတဲ့တေချာရှာပြီးတော့နော်ဆိုတော့ Hello ကျန်းစာဖတ်တိုင်းဟိုကောင်ကိုပြောဖို့ဟိုကောင်ကိုပြောဖို့ဟိုကောင်ကိုပြောဖို့ဆိုအဲ့လိုဖတ်တာအဲ့နေ့တွေကြာတဲ့အခါမှာအဲ့ဒီဇော်သူလည်းသင်းအုပ်ဆရာဖြစ်လာဖြစ်လာလို့လဲကျန်းစာဖတ်တလားဆိုဖတ်တုံးမယ်ဖတ်တုံးမယ်ငါအသင်းသားတွေကိုပြောရအောင်မယ်တသက်လုံးဖတ်သမျှအာယုံကလူစီမှာပဲရှိနေတာဟိုလူကိုပြောဖို့ဒီလူကိုပြောဖို့အဲ့တော့ဘာဖြစ်လာလဲဆိုတော့ဇော်သူလင်းကျန်းစာများများဖတ်လေလေလူတွေကလည်းကြောက်လေလေဖြစ်လာလာပြီငါတို့ပြောတော့မယ်ပြောတော့မယ်ကျန်းတက်ကြီးကျန်းတက်ကြီးလာပြီဖာရီရှဲကြီးလေလာပြီမလေးသိတ်တက်တာသိတ်တက်တာကျန်းစာ तू သိတ်ပြောတတ်တာ तू သာမလုပ်တာဆိုပြီးတော့အဲ့တော့များများဖတ်လေလေလူတွေကကြောက်လေလေဖြစ်လာအဲ့တော့ဖတ်သမျှကလူကိုပြောဖို့ဖတ်တာပြောမယ်အဲ့ဒီလိုချမ်းသာဖတ်ရင်မှားပါတယ်ချမ်းသာဆိုတာ reading word ရေးထားသောစာဒီရေးထားသောစာကနေပြီးတော့မှ living god အသ
သက်ရှင်တဲ့ဘုရားကိုသင်မြင်ဖို့ဖြစ်တယ်။ဒါရီနှုတ်ကပတော်ကြီးတဲ့အခါမှာနှုတ်ကပတော်တွေကနေသင်ခရစ်တော်ကိုမြင်တယ်နှုတ်ကပတော်ကနေခရစ်တော်ကိုမြင်တယ်နှုတ်ကပတော်ကနေခရစ်တော်ကိုမြင်တယ်အဲဒီတော့မှသင်အသက်တာထဲမှာရှိတဲ့ခရစ်တော်ရဲ့စုံလင်ခြင်းတွေကိုသင်မြင်လာတာဖြစ်တယ်အာမင်။ဟုတ်။နောက်တစ်ခါလေလူတွေအများကြီးကကျမ်းစာဖတ်သလားဆိုရင်ဖတ်နေတာပဲ။ဟုတ်ဖတ်တာသူများကိုပြောဖို့ဖတ်နေတာ။ဒါမျိုးဖြစ်နေတတ်တယ်။ဟုတ်။ဆိုတော့အဲ့တော့နားလည်ဖို့ရှိတယ်ကျွန်တော်တို့နဲ့အတူရှိတဲ့ယေရှုခရစ်တော်ဟာစုံလင်တဲ့အရှင်ဖြစ်တယ်။ထိုသခင်ရဲ့စုံလင်ခြင်းနဲ့မှသင်အသက်ရှင်မှု။သင်ကိုသင်ချင်းမစုံလင်ဘူး။ထိုသခင်ကစုံလင်ပါတယ်။ထိုသခင်ရဲ့စုံလင်ခြင်းကိုသင်မြင်ပါ။သင်ခွန်အားမရှိပါဘူး။ထိုသခင်ကခွန်အားရှိပါတယ်အာမင်။ထိုသခင်ကိုသင်ဗဟိုပြုရင်သင်လည်းခွန်အားရှိလာတယ်အာမင်။ဒါကြလေလူတွေကဒီလိုဖြစ်တယ်လေ။ကျွန်တော်ဖျားကြောင်းမှလည်းရှိပါတယ်။မိတ်ဆွေမတယောက်ကဒီလိုပြောတယ်ဆရာကျမတို့ကတပတ်တစ်ခါဖျားเจ้าမှာလာလာပြီးအားဖြည့်ရအားဖြည့်ဟုတ်ဟုတ်လားဒါဆိုအမအထဲမှာရှိတဲ့သခင်ရွှေတပြည့်နဲ့ပြော့သွားဆရာကျွန်တော်တို့လေထိုးပြီးလဲပြန်ပြည့်သွားအဲ့လိုလားဟဲ့လိုလိုမဟုတ်အဲ့အဲ့လိုမဟုတ်ရင်ဘလို့လဲအမတပတ်တစ်ခါဖျားเจ้าမှာလာလာဖြည့်ရဆိုရဲ့အယူအဆကိုကျွန်တော်နားမလည်ဘူးနည်းနည်းရှင်းပြပါအဲ့လိုပြောနေတဲ့ခရစ်ယာန်တွေအများကြီးရှိတယ်တပတ်တစ်ခါဖျားเจ้าမှာလာလာပြီးတော့တို့အားဖြည့်တယ်ဟုတ်တပတ်တစ်ခါဆရာတယောက်လာရင်တစ်ခါအားတွေဖြည့်ပြီးတော့ဟုတ်လားအဲ့ဒါလူကိုဘဟုပြုပြီးတော့စဉ်းစားနေသေးလို့သင်နဲ့အတူရှိတဲ့ယေရှုခရစ်တော်ကသူ့ဘဝမှာတခါမှအပြော့သွားတဲ့အချိန်မရှိဘူးအာမင်အဲ့ဒီခရစ်တော်ကိုသင်ဘဟုပြုပြီးအသက်ရှင်ရင်သင်အသက်တာထဲမှာသင်လည်းအမြဲတမ်းအပြည့်နေမှာ Jesus is always powerful အဲ့တော့ဒီခရစ်တော်ကိုသင်ဘဟုပြုရင်သင်လည်းအမြဲတမ်းအပြည့်နေမှာအဲ့တော့လူတွေအများကြီးကမကြကနာဘုရားကျောင်းမှာလာလာပြီးအပြည့်တယ်အဲ့ဒါဆိုရင်စဉ်းစားစရာဖြစ်လာတယ်ကျွန်တော်တို့ကခရစ်တော်နဲ့အသက်ရှင်တဲ့အခါအသက်ရှင်နဲ့ခရစ်တော်တစ်ပြေးပြေးနဲ့ပျော့လာတယ်ဒါဆိုရင်ယေရှုခရစ်တော်ဆိုတာကျွန်တော်တို့သုံးနေတဲ့ handphone တွေလို့ပေါ့သုံးရင်းနဲ့ battery ကကျသွားတော့ပြန်ပြီး charge လုပ်ပေးရဟုတ်အဲ့တော့တကယ်ယေရှုလည်းဒီမှာဖခင်ကြောင့်မှလာပြီး charge လုပ်တာပေါ့အဲ့လိုလားအဲ့လိုမဟုတ်ဘူးပဲဟုတ်တမန်တော်တို့ကန်းကြီးနှစ်မှာအသင်းတော်အစပြုတဲ့အခါမှာတမန်တော်တို့ရဲ့ဆုံးမအဝါဒကိုခံတယ်လို့ပြောတယ်အင်္ဂလိပ်လိုဖိုင် teaching တွင်တင်ချင်းခံလားတွင်တင်ချင်းခံလားဘာကိုခံယူနေတာလဲအဲ့ဒီယုံကြည်သူတွေကဘာကိုခံယူနေတာလဲဆိုရင်တမန်တော်တွေကယေရှုခရစ်တော်နဲ့အတူနေထိုင်စားတောက်အသက်ရှင်ခဲ့တယ်ခရစ်တော်ရဲ့ထားမြောက်ခြင်းမှာလည်းအတူနေခဲ့တယ်ဒါကြောင့်ခရစ်တော်ရဲ့အကြောင်းတွေကိုသူတို့အစုံလင်သိတယ်အဲ့ဒီသူတို့သိထားတဲ့ယေရှုခရစ်တော်ရဲ့အကြောင်းတွေကိုပြန်ပြောပြတာကိုအဲ့ဒီတမန်တော်နှစ်ကယုံကြည်သူတွေကခံယူနေတာခံယူနေတာဟုတ်အဲ့တော့သူတို့ရဲ့စီဝေးခြင်းဟာတပတ်တစ်ခါလာအားဖြည့်တဲ့စီဝေးခြင်းမဟုတ်ဘူး။သခင်ယေရှုရဲ့စုံလင်ခြင်းတွေကိုတွင်တင်တဲ့စီဝေးခြင်းဖြစ်တယ်အာမင်။အဲ့တော့သင်သက်တာထဲမှာဘုရားကျောင်းရောက်လာတဲ့အခါမှာလာအားဖြည့်တာမဟုတ်ဘူး။ဒီကနေပြီးတော့ခရစ်တော်ရဲ့အကြောင်းတွေကိုသင်တိုးပြီးတော့သိဖို့။ထိုသခင်ရဲ့တတ်နိုင်ခြင်းတွေ၊ထိုသခင်ရဲ့ဘုန်းကြီးခြင်းတွေ၊ထိုသခင်ရဲ့တကူးချီးခြင်းတွေ၊ထိုသခင်ရဲ့စုံလင်ခြင်းတွေကိုသင်တိုးရသိမြင်လာဖို့ဖြစ်တယ်။ဟာလေလုယာ။1989ခုနှစ်မှာကျွန်တော်သိတဲ့ယေရှုခရစ်တော်ကကယ်တင်ရှင်ဇော်သူလေးကိုငရဲအကယ်တယ်ဖေဟာဒီလိုသိတယ်ဒီကနေ့ကျွန်တော်သိတဲ့ယေရှုခရစ်တော်ဟာကျွန်တော်ဘဝရဲ့အရာခတ်သိမ်းဖြစ်တယ်ယေရှုဟာကယ်တင်ခြင်းဖြစ်တယ်ယေရှုဟာညီသက်ခြင်းဖြစ်တယ်ယေရှုဟာဝမ်းမြောက်ခြင်းဖြစ်တယ်ယေရှုဟာဘုန်းကြီးခြင်းဖြစ်တယ်ယေရှုဟာကျမ်းမာခြင်းဖြစ်တယ်ယေရှုဟာကောင်းကြီးမင်္ဂလာဖြစ်တယ်ယေရှုဟာခွန်အားဖြစ်တယ်ယေရှုခရစ်တော်သည်ကျွန်တော်ဘဝရဲ့အရာခတ်သိမ်းဖြစ်တယ်ဟာလေလုယာဖခင်ကဒီကနေ့မှစုံလင်လာတာမဟုတ်ဘူးကျွန်တော်ရဲ့အသိဉာဏ်တွေကဒီကနေ့မှစုံလင်လာတာအာမင်အဲ့တော့နားလည်ဖို့ရှိတယ်သင်အသက်တာထဲမှာရှိတဲ့ယေရှုခရစ်တော်ကစုံလင်တဲ့အရှင်ဖြစ်တယ်ထိုသခင်ရဲ့စုံလင်ခြင်းကိုသင်သိမြင်ခံစားပြီးအသက်ရှင်ဖို့မြင်ခံစားအသက်ရှင်ဖို့အဲ့တော့ထိုသခင်ကိုပဲသင်ဘဟုပြုပြီးအသက်ရှင်ဖို့ဖြစ်တယ်ထိုသခင်ကိုဘဟုပြုပြီးအသက်ရှင်ရင်သင်အသက်တာထဲမှာအမြဲတမ်းစုံလင်နေလိမ့်မယ်။ထိုသခင်ကိုဘဟုပြုပြီးသက်ရှင်သင်အသက်တာအမြဲတမ်းခွန်အားပြည့်နေမယ်။ထိုသခင်ကိုဘဟုပြုရင်အမြဲတမ်းအောင်မြင်မယ်။ကျွန်တော်တို့ရဲ့ကျမ်းမာရေးကျွန်တော်တို့ရဲ့စီးပွားရေးကျွန်တော်တို့ရဲ့အိမ်တောင်ရေးကျွန်တော်တို့ရဲ့ဘဝအရေးပေါင်းများစွာထိုသခင်ကိုဘဟုပြုထားရင်ထိုသခင်နဲ့တူသင်အမြဲတမ်းအောင်မြင်ခြင်းခံစားမှာဖြစ်တယ်အာမင်။ဒါကြောင့်များများရသောသူမပိုးနေနေရသောသူမလို့လို့ပြောတဲ့အခါမှာဖခင်ကကျွန်တော်တို့ကိုတူညီတဲ့သခင်ယေရှုကိုပေးထားတာဖြစ်တယ်အာမင်
ရှင်မာသဲခရုဝင်ခန်းကြီး20မှာသခင်ယေရှုကစပြည့်ဥယျာဉ်နဲ့ပတ်သက်ပြီးတော့ပြောတယ်ဥယျာဉ်ရှင်တယောက်ကတဲ့မနေ့စောစောမှာတဲ့ထွက်ပြီးတော့တဲ့လမ်းမှာအလုပ်သမားတွေတွေ့တဲ့အခါမှာဟေးမင်းတို့ငါချမ်းမလုံမလားလုံလို့ရှင်လောကပေးမယ်အဲ့ဒါမနေ့စောစောဝင်လို့ကြတယ်တခါ9နိုင်လောက်ထွက်ကြည့်တယ်အလုပ်သမားတွေတွေ့ပြန်တယ်ဟေးငါချမ်းမသွားလို့ကြဟာလား10နိုင်လောက်မှထွက်ကြည့်တယ်အလုပ်သမားတွေတွေ့တယ်ငါချမ်းမသွားလို့ကြ17နိုင်လောက်မှထွက်ကြည့်တယ်အလုပ်သမားတွေငါချမ်းမသွားလို့ကြအဲ့လိုကနေနေ့လေ10နိုင်လောက်ထိအောင်အလုပ်သမားတွေ့တယ်သူချမ်းမလုံကြအဲ့တော့ဒီအလုပ်သမားတွေကတချို့ကမနေ့6နိုင်လောက်ရဲဝင်လို့တယ်တချို့က9နိုင်လောက်မှဝင်လို့တယ်တချို့ကနေ့လေ17နိုင်လောက်ဝင်လို့တယ်တချို့ကနေ့လေ10နိုင်လောက်မှဝင်လို့တယ်အဲညနေလောကရှင်းတဲ့အချိန်ကိုရောက်လာတဲ့အခါမှာတဲ့ခြံရှင်ကတဲ့အားလုံးကိုဒီနာကြီးတပြားစီပေးတယ်လို့ပြောတယ်အဲ့တော့မနေ့ကလေးကဝင်လို့တဲ့လူတွေကအဲ့မှာ complain တက်တာဟာကျုပ်တို့ကမနေ့6နိုင်ကြီးတည်းကလောက်တာလေအခုညနေ6နိုင်ဆို17နိုင်ကြီးလေဟိုကောင်းနေ့လေ10နိုင်မှလာတာလေငါလည်းပဲလောက်တာလေခမရသူ့လည်းတပြားကျုပ်လည်းတပြားဆိုလို့ရှိရင်တလူဆိုတော့ဘယ်တရားမလဲသူဒီလိုပြောလာတယ်ချန်ရှင်ကပြောတယ်ငါဘက်ကပေးခြင်းနဲ့စေတနာစိတ်ဖြစ်တာ ው တဲ့မင်းကဘာလို့ညူဆူတာလဲအဲ့တော့သူတို့ရဲ့အရေးချင်းသူတို့ရဲ့အစွမ်းစားသူတို့ရဲ့လှုပ်ဆောင်မှုနဲ့မဆိုင်ဘူးပေးတဲ့လူဘက်ကသဘောထားနဲ့ဆိုင်တယ်အဲ့တော့ဒီနေ့ခမရနဲ့ကျွန်တော်ရဲ့အရေးချင်းခမရနဲ့ကျွန်တော်ရဲ့အစွမ်းစားခမရဲ့ကျွန်တော်နဲ့လှုပ်ဆောင်နိုင်စွမ်းနဲ့မဆိုင်ဘူးပေးခြင်းနဲ့ဖရာသခင်ဘက်ကမေတ္တာနဲ့ဆိုင်တယ်ဟာလေလုယာဒါကြောင့်ဖရာကခမရပညာမတတ်ဖဲနဲ့ကျွန်တော်ပညာတတ်ရင်လေတူညီတဲ့ယေရှုကိုပဲပေးတယ်ခမရအားကြီးပြီးတော့ဇော်သူလင်းကဂျပိန်ဖြစ်နေရင်လေတူညီတဲ့ယေရှုကိုပဲပေးတယ်ခမရချမ်းသာပြီးတော့ဇော်သူလင်းကစင်ရရင်လေတူညီတဲ့ယေရှုကိုပဲပေးတယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့ကိုဖရာကတူညီတဲ့သခင်ယေရှုကိုပေးထားတာဖြစ်တယ်အာမင်သောသခင်ထဲမှာတင်တဲ့ကျွန်တော်ကစုံလင်နေတယ်ပြီးတော့မှမနမုံကိုကြည့်တဲ့အခါမှာ तू ကမနေ့တိုင်းမနေ့တိုင်းကောင်းငြိမ်းနေကြလာတယ်အစ်စ်နော် fresh fresh လလဆဆနော်ချက်ထားတဲ့ဟာကိုပြန်နှွေးပြီးကြွေးတာမဟုတ်ဘူးပေါ့လလဆဆယနေ့မှမမီတဲ့အင်္ဂါနေ့ဆူတောင်းစီဝေးဆိုရင်မကြီးကအများကြီးချက်ထားတာပိုနေကျွန်တော်အဲ့ဒီမှာတဲ့သုံးလေးဆက်စားနှွေးပြီးကြွေးတယ်။အမထမချက်တော့အေးပိုနေသုံးပြည့်နှမျိုးစီဆားလိုက်ဆားတယ်။မမီဒီမနေ့ဆိုကိုကောင်လည်းတော့သေးတယ်။အခုတော့မတော့ဘူး။သူမတဲဘူး။ဆိုတော့ကျေးဇူးတော်ချီးမွမ်းစရာကောင်းပါတယ်။မြန်မာပြည်ကလူတွေလက်လက်ဆက်စားတယ်။ကျွန်တော်ဟိုတခြားတိုင်းပြည်ရောက်တဲ့အခါမှာတချို့တိုင်းပြည်တွေမှာချက်ပြီးတော့တပတ်စာချက်ထားတာ။တပတ်စာချက်တာ။ဟာကျွန်တော်မသိဘူး။နောက်တည့်တိုင်းကျွန်တော်နှစ်နာရီတခါစားတယ်လူလေနှစ်နာရီတခါစားတယ်တူတီနဲ့ရိုးတရားနဲ့ကြိုက်တယ်ခဏနေတစ်ခွက်သစားလဲရိုးတရားတစ်ခါစားလဲဆိုတော့အဲ့ဒါလဲမနေ့တခါစားဒီဟင်းတာပဲနေ့လေတခါစားတာပဲညနေတခါစားတာပဲအိတ်ခဏနေ့တခါစားတာပဲနောက်တနေ့တာပဲနောက်တနေ့လေတာပဲနောက်ညနေတော့အဲ့ဒါဟဲ့ဒီနေ့တော့ဒီဟင်းပဲထပ်ချက်လို့အမေကဒါတနေ့ရယ်ဆိုတပတ်စားချက်တာဆက်တပတ်လုံးတာပဲဟာငါအဲ့လိုမစားတော့ငါအဲ့လိုမလုပ်နဲ့ချက်လို့ရတာချက်ပြီဆိုတော့ဟုတ်တယ်တချို့တိုင်းပြည်တွေမှာတော့သူအလုံးနဲ့ပါနေဆိုတော့ချက်တယ်ရေခဲတဲ့တိုင်းထည့်ထားလိုက်တယ်စားကနေကြရင်ထုတ်တယ်အာဥစားမိုက်ခရိုဝေးဗ်နဲ့ထည့်နှွေးတယ်စားတယ်ပြီးရင်ပြန်ပြီးရေခဲတဲ့တိုင်းထည့်ထားတယ်ပလတ်စတစ်လေးအိုရေခဲတဲ့ထည့်ထားပြီးရင်စားကနေကြရင်ပြန်နှွေးတယ်စားတယ်သူတို့ကလုံးလို့ရတယ်လေကျွန်တော်ဘာမှရလုံးလို့မရဘူးလေဟုတ်မလားရေခဲတဲ့ထည့်ထားမိပြက်သွားတော့ကျတိုးနေမှာဆိုပါလားကျွန်တော်မလုပ်ဘူးအဲ့တော့ကျွန်တော်ကကျေးဇူးတော့လက်လက်ဆက်ဆက်ပဲစားတယ်အခုချက်အခုစားအဲပူပူနွေးနွေးချမ်းမာရေးနဲ့ညီညွတ်တယ်ဟောအဲ့တော့ဖယားကဒီနေ့တင်တဲ့ရှင်တို့ကိုမနေ့တိုင်းမနေ့တိုင်းမှာအစ်လလဆဆကျွေးတယ်အာမင်မနမုံကမနေ့တိုင်းမနေ့တိုင်းမှာအစ်စားရတယ်လို့ပြောတယ်တကယ်ဒီနေ့ကျွန်တော်တို့ဖယားကမနေ့တိုင်းမနေ့တိုင်းမှာဖယားစီရလာတယ်အစ်တော့ဖွင့်ပြခြင်းနေကျွန်တော်တို့ကိုရွှေလင်းအောင်ဖြစ်နေထားတယ်လို့ပြောတယ်ဟုတ်မြန်မာလူချမ်းသာမှာတော့ရွှေလင်းတာလို့ပြောတယ်ဟဲ့လဒါကြီးဆိုတော့ဟဲ့ရွှေလဒါဆိုလားရွှေတော့ရွှေပဲလဒါအဲ့ဒါမြန်မာပြည်သားတွေပြောတာလားမသိဘူးဘာပြသားရွှေတော့ရွှေပဲလရတွေဖြစ်နေဆိုတော့အင်္ဂလိပ်လိုဖိုင်တော့ golden eagle ဆိုတခါတည်းသဘောပေါက်သွားတယ်ဟလားမြန်မာလိုတော့ရွှေလင်းတာဆိုတော့ဆရာယူရတန်ကဘာသာပြန်မမပါဘူးဘာသာမမအောင်ဆရာယူရတန်ကအဲ့ဒီလောက်ထိအောင်လဲအသိအမြင်နဲ့ knowledge နဲ့ဘုဒ္ဓတာနဲ့ပုံကူလည်းမဟုတ်ဘူးဟောဘာဖြစ်လို့ဆိုတော့လင်းယုံကလဒမျိုးရင်းထဲမှာဝင်တယ်ဟောတိရိစ္ဆာန်ဘုံမှာတော့ကြည့်လို့ရှိရင်လင်းယုံကိုသူ့ရဲ့မျိုးရင်းကလဒကောင်းပြူဆိုပြီးရေးထားတယ်လဒကောင်းပြူလို့ရေးထားတယ်တဘောတော့ဥမာလူတယောက်မှတ်ပုံနေလို့တယ်လူမျိုးလို့ပြောလို့ရှိရင်ပါတယ်ချင်းလို့ရေးထားတယ်
ဒါပေမဲ့ချင်းထဲမှာဘာချင်းလဲရှိသေးတယ်ဟာခါလာဖလမ်လားတီးတိန်လားစီးရင်လားအာအများကြီးပဲဟုတ်မှာဒီလိုမျိုးကဲဥမာလူတယောက်မှောက်နေလို့ကရင်မဲဒါပေမဲ့ကရင်ထဲမှာမှာသကောလားပို့လားပို့တော့အရှိဖို့အနောက်ဖို့အလဲဖို့ပို့တာပဲအာပို့ပေါင်းစုံနေတာပဲဆိုတော့အဲ့တော့တဘောတော့သူကကရင်ဆိုတဲ့အုပ်စုကြီးအောက်ထဲမှာရှိနေတယ်အမေအဲ့ထဲမှာမှသကောလာပိုးလာပိုးမှာမှရှေ့ရပိုးလာလာနောက်ကပိုးလာလာပေါ့လေပိုးပုံပိုးနီးမတူဘူးပေါ့ဆိုရလို့လေကိုယ်အဲ့လိုမျိုးပဲလင်းယုံဟာဒီလဒမျိုးရင်းထဲမှာရှိနေတယ်တယောက်ဆယ်သူတန်ကမြမလို့ရွှေလင်းတလို့ပြန်လိုက်တယ်ထင်တယ်မျိုးရင်းကိုယူပြီးတော့အဲ့တော့ကောင်းပြီရွှေလင်းယုံလင်းယုံရဲ့သဘောကလင်းယုံကအမြင့်မှာပြန်ဝဲတယ်အဲ့ဒါအောင်ပွဲခံတဲ့သဘောပြီးတော့မှအစာကိုလက်လက်ဆက်ဆက်ကိုပဲစားတယ်လက်လက်ဆက်ဆက်ပဲစားတယ်လဒါကတော့အပုတ်သိုးစားတယ်ဟုတ်စားနော်ရုပ်ရှင်တွေမှာကျွန်တော်ကြည့်တဲ့အခါမှာလဒါတွေပြန်ဝဲနေတဲ့နေရာလေးရိုက်ပြရဆိုခဏနေလို့အဲ့နေရာကိုရောက်သွားရင်အဲ့မှာအသေးကောင်တွေရှိတယ်ဟုတ်လားလဒါအဲ့မှာအပုတ်သိုးစားပြီးတော့ကြည့်လိုက်လို့ရှိရင်သူကငိုက်နေအာဆိုဒီနေ့ဖျားကောင်တွေမှာလဒါတွေရှိတယ်လာငိုက်နေလဒါတွေနော်ဆိုတော့အပုတ်သိုးစားပြီးတော့လာပြီးတော့ငိုက်လာနော်ငိုက်လာအဲ့တော့ကျွန်တော်တို့ကလင်းအောင်ဖြစ်တယ်အာမင်အာမငိုက်ဘူးပြန်ဝဲလာဟာလေလုယာဟုတ်ဆိုကျွန်တော်ပြောတယ်တခါလေဖျားကြောင်းထဲမှာဘင်းငန်းနေလဲရှိတတ်တယ်ဘင်းငန်းမပြန်နိုင်ဘူးသူကခုံဆွတ်ခုံဆွတ်ရတယ်သူပြန်တဲ့အစင်းဒီမရဘူးသူကခုံဆွတ်ခုံဆွတ်ရတယ်အောင်မြင်လိုက်ချရှုံးလိုက်အောင်မြင်လိုက်ချရှုံးလိုက်အောင်မြင်ချရှုံးလိုက်ပြီးတော့အတန်ထွက်တယ်ကာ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 ဖျားကြောင်းထဲမှာအတန်ထွက်တဲ့ဘင်းငန်းနေလဲရှိတယ်အဲ့တော့ဖျားတင်တဲ့ကျွန်ုပ်ကိုလဒါအဖြစ်နဲ့ထားတာမဟုတ်ဘူးကြီးနေဘူးမဟုတ်ဘူးဘင်းငန်းအဖြစ်နဲ့ထားတာလည်းမဟုတ်ဘူးအောင်မြင်လိုက်ချရှုံးလိုက်အဲ့လိုမဟုတ်ဘူးတင်းတဲ့ကျွန်ုပ်ကိုရွှေလင်းအောင်ဖြစ်နေထားတာအဲ့တော့ရွှေလင်းအောင်ကလက်လက်ဆက်ဆက်စားတယ်အဲ့ဒီလိုပဲတင်းတဲ့ကျွန်ုပ်ရဲ့အသက်တာထဲမှာအမြဲတမ်းဖျားစီရလာတဲ့အသက်တော်ဖွင့်ပြချက်အသက်တော်တုံတင်မှုအသက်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 နဲ့သွားဖို့တင်းနဲ့သွားဖို့အာမင်ရန်ကုန်မှာမျိုးသမီးတယောက်ကကျွန်တော်ကိုဖုန်းဆက်တယ်ဆရာတော်သူလင်းလာဟုတ်ပါတယ်ခင်ဗျာဟာကျွန်မတို့တဲ့ဆရာနဲ့ချမ်းသာတင်ကျင်လို့ပါအော်ကျွန်တော်အားတဲ့အချိန်နဲ့ဗာနဲ့ကြိုက်တယ်ဆိုလို့ရှိရင်ရပါတယ်သင်လို့ရပါတယ်ဒီလိုလေးဆရာရဲ့ကျမတို့လင်မယောက်ဟုံးချူရှင်လို့သင်ပေးစမ်းပါ तू ကကျောင်းဆရာမဖြစ်နေတော့တော့ပါအဲရောက်တော့ကျောင်းဆရာမဆိုဆရာမလို့စဉ်းစားယူတာအားနဲ့ तू အားနာလို့ပါ तू လင်မယောက်နှစ်ယောက်တည်းအိမ်မှာသင်မယ်ဆိုတော့ကျွန်တော်အနေနဲ့ရပါတယ်ကျွန်တော်အားတဲ့အချိန်အားနဲ့သွားသွားတော့ तू ပြဿနာကဘာလဲဆိုတော့ तू လောက်တဲ့ကျောင်းမှာတခြားခရစ်ယာန်ဆရာမတစ်ယောက်ရှိသေးတယ်သူတို့ကျောင်းမှာခရစ်ယာန်ဆရာမနှစ်ယောက်ရှိတယ်မနေ့ဆိုတွေ့ကြတယ်အချိန်စောတယ်ဆိုအတန်းနဲ့မဝင်ငယ်နှစ်ယောက်အတူတူဆူတောင်းတယ် good ကောင်းတယ်ဒါပေမဲ့ဘာမြင်လာလဲဆိုတော့သူတို့အတူတူလှုပ်လို့ရင်းနဲ့ဘာမြင်လာလဲဆိုတော့ဟိုတယောက်ကမနေ့တွေ့လေဟဲဖယားလေးဒီမနေ့ငေါ့စကားပြောတာဟာဒီမနေ့ဖယားငေါ့ယူပါုံပေးတာဟဲဒီမနေ့ဖယားစီကဖွင့်ပြခြင်းအစ်စ်အမြဲတမ်းသူ့ကိုပြောတာသူ့မှာပြောစရာမရှိဘူးချမလေးချမ်းစာလေးဖတ်တာပဲဆရာတဲ့ဖယားမပြောဘူးတဲ့သူ့တော့ပြောတယ်ချမတော့မပြောဘူးတဲ့အော်ကျွန်တော်ဒီလိုပြောတယ်ဆရာတဲ့ဖယားစကားပြောတဲ့ចန်းစာဖတ်နည်းလေးကျွန်တော်သင်ပေးစမ်းပါတဲ့ဖယားစကားပြောတဲ့ចန်းစာဖတ်နည်းတဲ့နော်ဖယားစကားပြောတဲ့ចန်းစာဖတ်နည်းဆိုလည်းမရှိပါဘူးသင်အထက်ကဝิญญ์တော်ဖွင့်ပြရင်သင်ခံစားလာမှာတခါလေလူတွေကဟဲ့ဖယားစကားပြောတဲ့ចန်းစာဖတ်ဒီနည်းနဲ့မှမဖတ်ရင်ဖယားပြောလို့မရတော့တလူတော့လို့ဟဲ့မင်းနီးမနဲ့ငါပြောလို့မရဘူးအဲ့လိုထင်တတ်တယ်နော်ဆိုတော့ကျွန်တော်ဒီလိုထင်ခဲ့မှုတဲ့တစ်ချိန်တော့ကလေဖယားသခင်ကစကားပြောဖို့ရင်ဇော်သူလင်းရចန်းစာဖတ်ပေးရတယ်ဇော်သူလင်းဒီချမ်းစာဖတ်တော့ခါဘုရားသခင်ဒီစကားပြောလေဇော်သူလင်းဒီချမ်းစာကိုပိတ်တော့ခါဘုရားသခင်ဒီအလေအဲ့လိုထင်ခဲ့ဘူးတယ်ကျွန်တော်လည်းထင်ခဲ့ဘူးတယ်နော်အဲ့တော့မနေ့စောစောကိုရောကိုယ့်အတိုင်းကိုရောပြောစီချင်းလာပြော55မိနစ်ချိန်ရမယ်လားပြောပြီးပိတ်လိုက်ခဲ့ပြစပိတ်တော့ထွက်လာချမ်းစာကိုပိတ်ထားခဲ့ပြီမယ်အတူရှိတဲ့ယေရှုဟာအသက်ရှင်နေတယ် Jesus is alive in me အဲ့တော့ယေရှုဟာအသက်ရှင်နေတဲ့တွေ့ကျန်းစာအောင်မပိုင်ရင်လေ तू ပြောကျင်တဲ့အရာကိုပြောကျင်တဲ့အချိန်ပြောကျင်တဲ့နေရာမှာပြောကျင်တယ်လို့ပြောလို့ရတယ် hallelujah ဒါပေမဲ့မကြာခဏကျွန်တော်တို့ကဖယားကိုကန့်တတ်လိုက်တာဟုတ်ဖယားကိုကန့်တတ်လိုက်တာဖယားဆိုတာငါဘက်ကကျန်းစာဖတ်ပြီးမှပဲ तू ကစကားပြောလို့ရတော့တာပြန်စဉ်းစားကြည့်တော့လေမကျွန်တော်ကတော့ဖယားကိုကူညီနေတာဖယားစကားပြောကိုကျွန်တော်ကျန်းစာဖတ်ပြီးတာကြက်ကူတော့ပါစပ်ဆက်ဟာတော့ရပြီဆိုတော့ကျွန်တော်တော့ဒီနေ့ဖယားသခင်ကိုကူညီနေတဲ့လူတွေအများကြီးရှိတယ်ကွာကြီးပေါ့သူတို့ဘက်ကတခုခုလုပ်ပေးရမှထင်တာလေပြောမယ်မိတ်ဆွေဖယားဆိုတာတင့်ရဲ့အကူအညီဘာမှမလုပ်လို့ဖယားဖြစ်နေတာအဲဖယားဟိုဟာလုပ်ပေးမယ်ဒီဟာလုပ်ဖယားဟိုဟာလုပ်ရဘာမှမလုပ်ဘူးဖယားပြည့်စုံပြီးသားဟော
တင်းအသက်တာထဲမှာဖះဘာလို့ရှိတယ်လဲအလူတော်ပဲတင်းရှင်းရှင်းလင်းလင်းသဘောပေါက်ဖို့ရည်ကြီးတာအဲ့တော့ကောင်းပြီခုနမျိုးသမီးကဖះစကားပြောတဲ့ចန်းစာဖန်နီလေးကျွန်မကိုသင်ပေးပါဆိုတော့လည်းမရှိပါဘူးပြဿနာကဘာဖြစ်နေတာလဲဆိုတော့ရိုးရိုးလေးပါကလေးတယောက်မွေးတယ်အဲ့ဒီကလေးကအသက်မရှိရင်သွားစကားပြောမချားတတ်ဘူးသွားချွေမစားတတ်ဘူးသွားပြမမြင်တတ်ဘူးကလေးမွေးပြီးတဲ့အခါမှာဟုတ်လားမိဘတွေကနော်သွားပြီးတော့ကလေးကိုမြူတတ်တယ်မြူတဲ့အခါမှာကလေးဘက်က response တုံ့ပြန်မှုလာတယ်ဘာဖြစ်လို့လဲအဲ့ဒီကလေးကအသက်ရှိလို့ရှေ့ကနေလက်ကလေးလှုပ်ပြရင်သူ့မျက်လုံးလေးကလိုက်ချီတယ်ဟုတ်မှာအဲ့ဒါအသက်ရှိလို့နော်ဆိုတော့ပြောရင်ကြားတတ်တယ်အချိန်တိုင်းစားတတ်တယ်အဲ့ဒါအသက်ရှိလို့အဲ့တော့အရင်မြစ်ကသူ့အသက်တာထဲမှာအသက်ဆိုရဲယေရှုခရစ်တော်မှာမရှိသေးတာဒါကြောင့်အသက်နဲ့ဆိုင်တဲ့အရာကိုမမြင်တတ်ဘူးမကြားတတ်ဘူးမပြောတတ်ဘူးမသွားတတ်ဘူးမလောက်တတ်ဘူးအတိကအသက်မှမရှိသေးတာမရှိသေးတာအဲ့တော့ဒီကနေ့လူတွေအများကြီးကတခါလေကြိုက်လဲဖြစ်တတ်တယ်တခါလာရင်လဲဒါပဲတခါစင်မောတက်လာဒါပဲနောက်ခါစင်မောတက်လာဒါပဲနော်ဆိုတော့ဒီထဲမှာပဲဒီထဲမှာပဲနော်တခါတော့ဗျာရောတစ်ခုမှရှိတယ်အဲ့ဒီအန်ဂိတ်ထွက်လာပြီတက်တဲ့ခံမို့အချိန်ပြီလို့အဲ့ဒီအန်ဂိတ်ထွက်လာဟာအလုံးလန့်နေကြတာဘာသူဟို1963ကနေစပြောတာ1963လောကဒီမှာဘလူးမှမရှိဘူးကျွန်တော်အမေနဲ့ဟိုအဖတို့ဘက်ကလာတဲ့သင်းဟိုဆီယာနဲ့နှစ်ယောက်ဆူတောင်းပြီးတော့အလှူငွေ၅မူးနဲ့အဲ့ဒါနေစပြောတာကျွန်တော်တော့ကုတက်ဒီမှာမိတယ်ဆို1963အဲ့အန်ဂေးလာဟာလာပြီဆိုပြီးတဲ့ကလန့်တယ်သူတခါလာလဲဒါပဲတခါလာလဲဒါပဲသူကအစ်စ်ပြောစရာလည်းမရှိဘူးဒါပဲဆိုတော့အန်ဂေးလာနဲ့ပြီးတဲ့လာဟဲ့ဟို1963ကနေစပြောတော့မယ်ပြီးတဲ့ကလန့်နေ1963ကနေပြောလာလိုက်တာ1983ရောက်တော့မှပဲအာဆန်ဆန္ဒခိုင်ဝဲလို့ဘာလို့ပေါ့လေဥစားဆိုရှယ်လန်းလန်းလန်းစင်ပါတီတက်လာတယ်အဲ့ရနေဆက်ပြောလာ1988အရေးခင်ဟာတော်တော်နီးလာပြီရေခင်တော်တော်နီးလာရဒီဘက်96အဲ့တော့ကျွန်တော်96 99 98လောက်ဆိုတော့တော့သူလည်းတယ်ဆိုတော့အဲ့လောက်မှာအရေးခင်လောက်ရောက်ရင်88လောက်ရောက်ဟာတော်တော်နီးလာပြီဆိုပြီးတော့စောင့်လာပြောလာမပြီးနိုင်ဟို1983မှာဒီနေရာမှာဘာမှမရှိဘူးကျွန်တော်အမေကဒီမှာစနေတော့ဟိုအဖတို့ကတင်းအောင်ဆရာလာပြီးအတူတူဆူတောင်းအလှူငွေငားမှုအဲ့ရနေစအဲ့တော့တခါလေအဲ့ဒီလူထဲမှာရှိနေတဲ့လူတွေလည်းရှိတယ်မဟုတ်ဘူးဖះကတင်းနဲ့ကျွန်တော်ရဲ့အသက်တာထဲမှာသူ့စီကအစ်စ်အမြဲတမ်းခံစားစီချင်တာဖះစီကလာတဲ့ဖွင့်ပြခြင်းအစ်စ်တွင်တင်မှုအစ်စ်တင်ခံစားမှုအစ်စ်လမ်းပြမှုအစ်စ်ကောင်းချီအစ်စ်အဲ့ဒီအစ်စ်တွေထဲမှာဖះအသက်ရှင်စီတာဖြစ်တယ်ဟောဒီအဟောင်းတွေထဲမှာတလဲလဲဖြစ်နေဖို့မဟုတ်ဘူးကျွန်တော်တရားဟောမှာကျွန်တော်ရဲ့အသင်းတော်မှာတပတ်တက်လာရင်လည်းဒါပဲနောက်တစ်ပတ်တက်လာလည်းဒါပဲနောက်တစ်ပတ်တက်လာရင်လည်းဒါပဲနောက်တစ်ပတ်တက်လာရင်လည်းဒါပဲ6ချိန်လောက်ဟောပြီးတော့သွားရင်တော့နောက်တစ်ချိန်စင်မော်တက်လာနေပြည့်သက်ကမီးတော့မယ်ဆရာခုတစ်ပတ်ကဟာမေးလားဟုတ်ကဲ့ရပြီဆရာကျွန်တော်တို့အလွတ်ရနေပြီဆရာဆက်မောနေဆရာလည်းပင်မနေကျွန်တော်လည်းနားကြီးတယ်ဆရာဆင်းတော့အဲ့လိုပြောလိုက်မယ်ဟုတ်ပါဒါပဲမဟုတ်ဘူးလေသင်နဲ့အတူရှိတဲ့ယေရှုခရစ်တော်ကအသက်ရှင်နေတဲ့အတွက်ထိုးသခင်စီကအစ်စ်သင်အမြဲတမ်းခံစားပြီးအသက်ရှင်နေရမှာတခါလေလူတွေကအစ်စ်တော်သချင်းလို့ပြောတဲ့အခါမှာဆရာထွန်းမြတ်ရေးတဲ့နောက်သချင်းအစ်စ်တွေလို့ထင်တယ်။မဟုတ်ဘူးအစ်စ်တော်သချင်းဆိုတာတင်းအထဲကစီးထွက်လာတဲ့အရာကိုပြောတာ။စီးထွက်လာတာ။ဟော။တန်စင်ပါခြင်းမှပါမယ်၊စာသားရှိခြင်းမှရှိမယ်။ဂီတာနဲ့တင်းရင်ကီးမကိုက်ဘူးဖြစ်ရင်လည်းဖြစ်မယ်။ဟော။ဆိုတော့အမဝင်တာတွေဘိလွဲနေတာဖြစ်ရင်ဖြစ်မယ်။ဒါပေမဲ့တင်းနဲ့ဖျားနဲ့ကိုယ်ွယ်ချင်းထဲမှာတင်းအထဲကအသက်ကနေစီးထွက်လာတဲ့ချီးမွမ်းတာနေ။အဲ့တော့တသက်သောသချင်းဖြစ်တယ်အာမင်။ဟောဆိုတော့ဒီခါလေးကြရင်ကျွန်တော်သချင်းအစ်စ်ဆိုတာဟာသချင်းတည်းအစ်စ်သောသချင်းဆိုရင်ဒီချင်းတွေဟောင်းနေပြီနောက်ထပ် airband လည်းမထွက်သေးဘူးဆရာထုံးကရေးပါအောင်လို့ဘုံထုတ်ပါအောင်စတုထားမြောက်တေး airband လေးပါလေကျွန်တော်စောင့်နေပါလေဆိုပြီးလားဒီလိုပဲထင်တတ်တယ်ဆိုတော့ဒီသချင်းအစ်စ်တွေကိုအဓိကပြောတာမဟုတ်ဘူးတင့်အသက်တာတွေကစီးထွက်လာတဲ့ချီးမွမ်းတန်ဆင်တွေကိုပြောနေတာဖြစ်တယ်အာမင်။အဲ့တော့မာနမုံကိုမနဲ့တိုင်းဣသီလလူမျိုးတွေစားတယ်လို့ပဲတင်းရဲ့နေ့စဉ်အသက်တာမှာမနဲ့တစ်တိုင်းဖျားစီကလာတဲ့ဖွင့်ပြခြင်းအသက်ထဲမှာတင်းအသက်ရှင်မှုဖြစ်တယ်။ဆိုတော့အဲ့ဒီကိစ္စကတင်းအသက်တာထဲမှာရှိတဲ့ယေရှုခရစ်တော်စီကလာတာ။တင်းဘက်ကဖွင့်ထားဖို့ပဲ။တင်းဘက်ကဖွင့်ထားဖို့ပဲ။ခုနပြောသလိုတစ်ခါလေလူတွေကကန့်တတ်လိုက်တယ်။တစ်ခါလေကိုကအချိန်မရလို့အလုပ်ကိုအပြေလောထွက်လာတဲ့အခါမှာဒီမနေ့ကျန်းစာမဖတ်ခဲ့အောင်ဆိုရင်ဒီမနေ့တော့ဖျားသခင်ကကိုစကားမပြောရတော့ဘူး။ဒီနေ့ဖို့တော့ဖျားနိုင်ငံနဲ့စကားပြောတဲ့ကိစ္စအချိန်ကျော်သွားပြီ။ဆိုအဲ့ဒီအချိန်မှာအလုပ်ရှုပ်နေလို့မဖတ်လိုက်ရတော့ဒီနေ့တော့ပြောလို့မရတော့ဘူးလို့ဟောဘူး။
သင်နဲ့အတူရှိတဲ့ခရစ်တော်ကသင်ကိုအချိန်တိုင်းထဲမှာသွန်သင်တာအချိန်တိုင်းထဲမှာလမ်းပြတာအချိန်တိုင်းထဲမှာဥဆောင်တာအဲ့တော့သင်အသက်တာထဲမှာသင်ရဲ့နာနဲ့တစ်တိုင်းမှာဖျားစီကလာတဲ့အသက်တော်ဖွင့်ပြခြင်းကိုခံစားပြီးတော့လောကထဲမှာသင်အောင်ပွဲခံမှုဖြစ်တယ်နှုတ်ကပတော်သည်ရောက်စီတိုင်းဝိညာဉ်ကြီးအတွက်ကောင်းချီးဖြစ်ပါစေSentiría en el que o g u e s o me m u a na cuñe y peya, oro shinda adica babe.